저는 아쿠 채널의 디네가 냄마 요신 가이드 아연어 강정 내도 저도 멤버래. 또 리오 강 가강이 내 아연어에 보라 니바래. 비에네 또 멤마 베이다리아. 또 디가 지신 멤마 가이 지신 아연어에 냐라래 보노. 아연 니네 테사야 디네 아연어 공유고 강내도 저도 멤버래. 비에네 나 니네 또래 보비 냐라래 말래 저도 묘래 니바래. 또 저는 시드냐 멤마 디렉터리 냐오 저는 아고노 조사받아들여지마래비에도조사아토모지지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 지
ကျွန်တော်အလကားမဖြစ်စေချင်တဲ့အတွက်ရှိသမျှလူတွေများဒီကားပေါ်မှာအရင်ကစူးစမ်းပြီးတော့အားထုတ်ခဲ့တာပေါ့ဒီ quality ကောင်းကောင်းနဲ့အမှုပညာဆက်ဆက်လေးနဲ့အကုန်လုံးကတီချင်ပြီးတော့ like လုပ်ပေးကြတယ်ဆိုတဲ့အတွက်ကောင်းကောင်းမယ်ဆိုကျွန်တော်မြင်ပါတယ်ပရိတ်တွေများအလားအားပေးကြပါလို့ပြောချင်တယ်Wow, you look so great. I love that. Okay. Wow, you look so great. Cool, let's see. You know, yeah, yeah. Josa, yeah, so yeah, okay, so Carlo, you know, yeah, man. Man, you know, you know, you just gotta be honest with yourself. You know, do a thing, yeah, yeah, never. Oh, the show guy, the test side. You know, people that share, man, do it never. You know, February, you said don't get near, yeah, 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 yeah. You know, it's a new time, you know, sub your people that share time, yeah.အဲ့တော့ကျွန်တော်တို့က production design နဲ့ပတ်သက်တာမလုပ်ရသေးဘူးပေါ့နော်ကျွန်တော်ဇညုံးပဲဟို development ကလုပ်နေတော့ပဲဖြစ်နေတဲ့အတွက်ဟိုအချိန်ကအမှန်ပြောရတော်တော်လေးကိုတိုးပါတယ်ဒါပေမဲ့ရှင်းသမျှဟို crew တွေရောခေါင်းဆောင်တွေရောနှုတ်ပညာရှင်ရောကျွန်တော်တို့ကိုကူညီပေးပြီးတော့မြင်အောင်ကောင်းဆုံးဖြစ်အောင်အရင်ကကူညီခဲ့တာပေါ့နော်ဆိုသူတို့ရဲ့အားထုတ်မှုအရင်ကကျေးဇူးတင်ပါတယ်လို့ပြောချင်တယ်ဟို production design ရော workshop ရောအကုန်လုံးပေါ့တေးစိတ်ကနေစပေါ့ကျွန်တော်တို့ဒီ character နဲ့ light map ပါလေးကိုရွေးပြီးတော့ကျွန်တော်တို့ကဟိုလုတ်ခဲ့ဖြစ်တယ်ပြီးရင်အရောင်တွေရွေးခဲ့ဖြစ်တယ်အင်ဂျီတွေရွေးခဲ့ဖြစ်တာပြောလုံးဝအတီးချ character နဲ့ light map ဟာလေးပဲကျွန်တော်တို့ရွေးချင်တာပါဒီ location ကလည်းအမှန်ပြောရကျတဲ့နေရာမှာလုံးဝမရဒီ character နဲ့အနေနဲ့ထားတဲ့သူရဲ့ light map နေရာနဲ့ကိုကျွန်တော်တို့ကရွေးရတာပေါ့နော်အရင်တော့ကျွန်တော်တို့ရွေးထားတဲ့နေရာကလုံးဝမျက်လေတွေပါတယ်မရှိဘူးအိမ်ကလည်းအပြားရောင်ကြီးဆိုတော့ကျွန်တော်တို့ကစီးတဲ့တော့ရလည်းမျက်လေတွေတကွင်းလုံးလည်းကျွန်တော်တို့ဆက်ပြရတာပေါ့နော်ဆိုကျွန်တော်တို့ဒီကားပေါ်မှာအရင်အောင်ပြောင်းလဲမှုရဲ့လုပ်ခဲ့ဖြစ်တာပါခုလက်ရှိကတော့ကျွန်တော်တို့တင်းနေပေါ်ကဘယ်အောင်ပဲဟိုအယုံဆိုင်ပြီးပေါ့နော်ဒီယုံတင်ပါပဲဒီပရမိုးလုပ်ဖို့ပဲအယုံဆိုင်နေဒါပေမဲ့လက်ရှိကတော့ကျွန်တော်တို့နောက်ဟိုစကားတွေရှိအောင်ပါပါဟိုကျွန်တော်အခုလက်ရှိကြားတော့ကျွန်တော်တို့ big fight ကဟိုနောက်လက်ရှိ၃ကားတော့လုပ်ဖို့လဲကြိုးစားနေပါတယ်ပေါ့နောက်တကားကတော့ကျွန်တော်ထင်တာတက္ကသိုလ်ကားတော့လုပ်ပြဖို့တော့များတယ်လို့ပြောနေကြတယ်ဒါပေမဲ့ဟိုဟာကျွန်တော်တို့စုစမ်းနေတော့ပေါ့နော်မပြောလို့ရသေးပါဘူးဒါပေမဲ့ပြောရမယ်ဆိုရင်တော့ project တွေကကျွန်တော်တို့တက်ရှိပါသေးတယ်တချို့လူတွေနဲ့လုံးမဆိုရသေးရှိပါသေးတယ်နားဖို့ချိန်ကတော့အခုလက်ရှိကတော့တင်နေပေါ်ကပန်ရုံတင်မျိုးရဲ့ကျွန်တော်နားဖို့ချိန်တော့ပြီးတော့ပြီးခဲ့တယ်အဲ့ဒါနဲ့ကျွန်တော်မိသားစုနဲ့ပေါင်းပြီးတော့ကျွန်တော်တင်ငယ်ချင်းနဲ့ရှောက်တယ်ချင်တာပေါ့နော်အခုလက်ရှိကျွန်တော်ရဲ့ကျွန်တော်အမေရဲ့ဟိုဇာတ်လမ်းခုတော့တော့ကျွန်တော်တို့စဉ်းစားခဲ့တာပေါ့နော်အဲ့ဒါနဲ့ဟို production ဝင်ဖို့တော့ကျွန်တော်တို့ season တွေတော့ producer တွေကျွန်တော်တို့ရှာနေတယ်ပေါ့နော်အခုလက်ရှိကကျွန်တော်တို့ season တော့အခုလက်ရှိကတော့ဒီကတော့ဇညွန်းအရေးကြီးရယ်ဇညွန်း solid ဖြစ်ပြီးမှပဲရွေးပြီးမှပဲကျွန်တော်တို့ကစလှူရှာလို့ရမှာဇညွန်းအဓိကဖြစ်တဲ့အတွက်ကျွန်တော်တို့ကစုစမ်းနေတော့ကျွန်တော်အမေနဲ့ like my character ကိုကျွန်တော်တခြားရေးစဉ်းစားရဒီတိုင်းမှလွယ်လွယ်ကူကျွန်တော်မလုပ်စေချင်တော့ပါ